โอเคคุณอ่ะ benefit ถ้า advantage บาควาเลยสอบาควาเลยสอจองเสร็จจิจาเลยเนาะบลูชูชื่อสุยามเลย benefit เนี่ย advantage มาตัวราชีเอแต่ชั่วอะไรเปลี่ยวจินาอดูเว้ยดังแม้ตอนนี้จะผมเนาะตัวไปตอนนี้เนี่ยจะเปลี่ยนเปลี่ยวไหม advantage ซีโร่ disadvantage ซีเลยใช่ไหมสอ benefit ซีโร่ดีอยู่ๆยาละก็บลูหาမျိုးอย่าก้าวอยู่เลยจนก็ก้าวน่ะอีกပြောလို့မဖြစ်ဘူးစိုးလိုက်လည်းတိပေါ်တယ်ဒါပေမဲ့လေဒီမှာတော့ဟိုသူကဟို cloud ကိုတွန်းနေတာဖြစ်တယ်ပြည် cloud ရဲ့အားသာချက်တွေကိုပြောမှာပေါ့နော် on premise ရဲ့အားနည်းချက်တွေကိုပြောမယ် cloud ရဲ့အားသာချက်တွေကိုပြောဆိုဒီဟာလေးကျွန်တော်မသွားရင်ခုနကပြောလိုက်တဲ့နေရာမှာဟောကျွန်တော်ဒီမှာတချို့ဟိုအပြင်မှာလည်းကျွန်တော်တချို့ပြောပြတဲ့ဟာလေးရှိတယ်ပေါ့နော်အဲဟိုပေါ်မှာပြင်ကြော်က knowledge sharing လုပ်တဲ့အခါကြလို့ရှိရင် sharing နဲ့ပတ်သက်တဲ့ resource ပေါ့နော် material စဘယ်လိုမျိုးပြန် share မလဲဆိုတဲ့ဟာမျိုးရှိတယ်ဆိုတော့ဟိုဒီမှာနှစ်ခုလို့ရှိတယ်ဒီမှာရှိတဲ့ participant တွေကိုကျွန်တော်ကဒီ video recording video share ထားဆိုတော့ဒီထဲမှာရှိတဲ့အကြောင်းအရာပေါ့နော်ကျွန်တော်ဘာပဲပြောပြောဒါတွေကတော့ record တော့ဖြစ်ပြီးသားအဲ့အပြင်ကိုကျွန်တော် study note လေးလုပ်စေချင်တယ်ကိုယ်ပိုင် study note ပေါ့နော်ဆိုတော့ဒီcertification အတွက်လိုတဲ့အကြောင်းအရာအချက်လက်တွေကိုဒီ presentation နဲ့ဒီ slide တွေနဲ့မပြည့်စုံဘူးလားဆိုတော့တချို့ဟာတွေကကျွန်တော်တို့ကဒီ hands on ပြရရင်ရှိမယ် lab draw လောက်တာရရှိမယ်အဲ့ဒီ reference တော့ရရင်ရှိမယ်ဆိုတော့အဲ့ဒီကိုတတ်တော့ list လုပ်ပေးမယ်ဒါပေမဲ့ဒီ slide လေးမှကျွန်တော်ဒီ slide ကို share ပေးလိုက်လို့ဆိုရင်တချို့အကြောင်းအရာတွေက site ထဲမှာမပါနေရမျိုးရှိနိုင်တယ်အဲ့တော့ကြာတော့ဒီမှာရှိတဲ့သူတွေအကုန်လုံးကဟိုကိုပိုင်ဒီ notes လေးတွေလုတ်စီတယ်နဲ့တချို့ ਆ လိုက်မဲ့လိုရဲဟာလည်းမသိတာပြန်ပေးမဲ့ဟာ question mark ပေါ့နော်ဒါမှမဟုတ်လို့ရှိရင်ဒါကတော့ပြန် study လုပ်မဲ့ဟာဒါကတော့ reference တွက်ရှာမဲ့ဟာအဲ့လိုလေးလုတ်စီတယ်နဲ့ဆိုတော့အကောင်းဆုံးကတော့စောင်းနဲ့ဘောပဲနဲ့လိုက်မှတ်တဲ့ဟာကတော့လည်းကောင်းပါတယ်အဲ့လိုပဲတခါလေးစောင်းဘောပဲရံပါမလားအစိုးစိုးစောင်းကကိုသွားလျာပါမလားမသိနိုင်တာမျိုးဆိုလို့ရှိရင်ကျွန်တော် web ပေါ်မှာမှတ်ပါဆိုတော့ကျွန်တော်တို့ recommend လုပ်ချင်တာကကျွန်တော် keyboard တုံးပါ keyboard တုံးကြရသူရှိလားမသိဘူး Hello တရားလားကျွန်တော်ကတော့ standard note ပဲတုံးလိုက်တာ standard note ဆိုဟုတ်ပါတယ်ဒီဟိုဟာလေးကျွန်တော် Microsoft ရဲ့ဒီ note တွေပါလေရအဆင်ပြေတယ်ဟိုကိုအားတာတွေဟာမျက်မှတ်ပေါ့နော်ဒါမှမဟုတ်လေဒီလိုမျိုးဒီဟို text editor တကူခေါ်ပြီးတော့ notepad နဲ့လိုက်ရေးလည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်ဘာလို့ keyboard ကိုညွှန်လဲဆို keyboard ပုံမှာကျွန်တော်ကဒီ note တွေကိုလိုက်မှတ်ထားတယ်နောက်ပြီးတော့သူရဲ့စာပြည့်လိုက် document တွေဟိုဒီကိုမှတ်ချင်တဲ့ဟာတွေကိုဒီစာမှတ်ထားပြီးအချိန်မီပြန်ပြီး reference တော့လုပ်လို့ရတယ်ပေါ့နော်တချို့notepad တွေပါရကျွန်တော်တစ်ခါသိမ့်လိုက်တယ်ဟိုသူ့ကိုနည်းနည်းပြန်ရှာရမျိုးခက်ခဲရှိမယ်ပေါ့ဒါမျိုးရှိနိုင်တယ်ဆိုတော့လေဆိုတော့အားတာရမှာပါ Microsoft ရဲ့ဒီ note စီမယ်နောက်ပြီးတော့တခြား note စီလည်းရှိပါတယ်ကျွန်တော်အများကြီးတော့မပြောတော့ဘူးဒီဗာလဲ paid version လည်းမဟုတ်ဘဲနဲ့ free version မှာကျွန်တော်တချို့ဟို Evernote လားဒါမျိုးတွေသုံးနိုင်ရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးမှာဒီ Zoho ရဲ့ note တွေရှိတယ်တခြား Microsoft ကထုတ်တာတက်တက် note တွေရှိတယ်ဆိုတော့အားတာနေရောမှတ်ပါOneNote နဲ့မှတ်လဲရတယ်ကျွန်တော်ကတော့ဟို keyboard ကိုဟိုလောက်တယ်ဘာလို့ဆိုတော့ဒီတခါလေးကြားလို့ရှိရင်ကျွန်တော်တချို့ကုန်းနဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်အော် keyboard လမ်းပြီးတော့ကျွန်တော် push လုပ်ရလို့ရတယ်ပေါ့နော် key ရမယ်တွဲသွားမယ်ရတယ်ဆိုတော့ keyboard နဲ့keyboard မရှိဘူးဆိုလို့ရှိရင် account ဖွင့်ပြီးတော့သုံးကြည့်ပါကျွန်တော်ကလည်းကျွန်တော်ရဲ့ဒီ program များဒီ learning နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော် keyboard ပေါ်မှာတွားပြီးတော့ကျွန်တော်သိမ့်ပါတယ်ဆိုဟိုတကယ်တော့ initially မှာ keyboard ပေါ်ကအဲ့လို note တွေကိုကျွန်တော် share လုပ်ပြီးတော့share လုပ်ပြီးတော့ကျွန်တော်ပြောဖို့ season တော့ရှိရယ်ဒါမှလည်းတခုရှိတာကျွန်တော်ရဲ့ note တွေကကျွန်တော်ရဲ့ဟိုနားလည်မှုနဲ့ပေါ့နော်မှတ်ထားတဲ့ဟာတွေများတယ်ဆိုတော့တချို့ဟာတွေကြာလို့ရှိရင်တချို့လူတွေကြည့်လိုက်လို့ရှိရင်နားမလည်နိုင်ဘူးဒါမှမဟုတ်ရှင်လည်းမလိုအပ်ဘူးဆိုတာကိုကျွန်တော်မြင်လို့ဒီ slide ကိုတသက်ပြန်ခွဲထားတာမျိုးပေါ့နော်ဆိုတော့တချို့ဟာတွေကဒီပေါ်မှာအတူတူပဲကျွန်တော်ဒီ overlap ဖြစ်နေတာရှိတယ်အဲတချို့ဟာတွေကတော့ကျွန်တော်ဒီဟိုမှာပေါ့နော် online မှာကျွန်တော်ဒီလိုပြောရတာလည်းပဲရှိပေါ့နော်အဲရ recording မှာနားထောင်ရပါတယ် okay ဒါတော့ကျွန်တော် site တော့ပေါ့နော်ကျွန်တော်ဒီ note taking လုပ်စီတယ်ပေါ့ဗျ okay ဆိုတော့ပထမဆုံးက elasticity ပါဆိုတော့ဒီမှာဒါဟိုကျွန်တော်ဟိုဟာသူ့ရဲ့
တိဖို့လိုတဲ့ terms တွေကိုဟို introduce လုပ်တာပါ so တခုရှိတာလေကျွန်တော်ဒီရှေ့ပိုင်းလေးမှာနည်းနည်းလေးအဲ့လိုမျိုးတချို့အကြောင်းအရာလေးကိုအချိန်ယူပြီးတော့ပြောပါမယ်ဒါပေမဲ့နောက်ပိုင်းဆက်လို့ရှိရင်တော့တချို့အရာလေးအခြေခံဟိုတိဖို့လိုတဲ့ဟာပြီးသွားလို့ရှိရင် service ဘိုင်းကိုပဲကျွန်တော်ပို့ပြီးတော့တောင်းပါမယ် so okay elasticity ကဘယ်လိုနားလဲလဲဒီမှာတော့ကျွန်တော်ရေးရေးထားရပါတော့ no need to plan for the hair of time just as what you need when you need okay so လိုတဲ့အချိန်မှာလိုတဲ့အချိန်လိုဘာလိုတလဲဆိုတာကိုတွားပြီးသုံးရမယ် plan လုပ်ထားရမလို့ဒီမှာတော့ကျွန်တော်ဒီတချို့ပုံလေးတွေကျွန်တော်ဟို fan ဖြစ်အောင်လို့ထည့်ထားရယ်အာဒီမှာလည်းတခုတော့ request လုပ်ချင်ပါတယ်ပုံမှန်အပြင်ကျွန်တော်ဟို enterprise တွေမှာရုံးနေမှာဆိုလို့ရှိရင်တော့ဒီဒါမှမဟုတ် customer site ကိုတွားတဲ့အခါမျိုးမှာဆိုလို့ရှိရင်တော့ presentation တွေ formal presentation တွေပြင်ရမှာရယ် formal ပေါ့နော်ကျွန်တော်ဒီ corporate culture နဲ့လိုက်ပြီးတော့ guideline တွေကိုမူတည်ပြီးတော့ form အစအရောင်းအစသူရဲ့ဒီအထားတော်အစ site တွေကဟို standard ဖြစ်နေရမယ်အဲ့လိုမျိုးနဲ့တွားရယ်ဒါမှ customer ကိုကျွန်တော်ကဒီကျွန်တော်ရဲ့ဟို organization ကိုဒါ branding လုပ်တဲ့သဘောမျိုးနဲ့တွားရတာမျိုးဆိုတော့ဒါမျိုးတွေပြင်ရအများကြီး international မှာလည်းဒါမျိုးတွေပဲပြင်ရအများကြီးဒါကြအရအရင် formal ဖြစ်တယ် formal ဖြစ်တော့ဒီမှာတော့ကျွန်တော် formal တိတ်မဟုတ်တဲ့အရာတွေနဲ့ကျွန်တော်နည်းနည်းပေါ်လောက်ထားတယ်ဒါပေမဲ့လည်းဒါကတစ်ပတ်တစ်လမ်းနေပြီးတော့ဟိုမှတ်မိလွယ်စီမယ်လို့ပြင်တယ်ဒီမှာတော့ကျွန်တော်ဒီ rubber band ဆွဲနေတဲ့အားမျိုးပေါ့နော် rubber band ဆွဲနေတဲ့ဒီလေးဝါကိုဆွဲနေဆွဲပြီးတော့လှုပ်လိုက်တဲ့ဒီတရေကျိုးကကျုံနိုင်တယ်ဆနိုင်တယ်ပေါ့နော်ကျွန်တော်ဒီဟိုအားစားလုပ်တယ်ဆိုရင်ချိန်မှာတွားဆွဲရတဲ့ rubber band ကြီးရှိမယ်ဆိုတော့ elasticity ကလည်းအဲ့သဘောပါပဲလိုအပ်လို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့ဟွာကိုသူ့ရဲ့ဒီအောက်ဆန်းထုတ်လိုက်လို့ရတယ်ပြီးတော့မလိုတော့ဘူးဆိုလို့ရှိရင်သူ့ရဲ့မူလအခြေအနေကိုပြန်ထားလို့ရတယ်ဆိုတော့ elastic ဖြစ်တယ်ဆိုလိုတာက capacity ကအယုံကျွန်တော်တို့ကအမှ website တစ်ခုရှိတယ်ကျွန်တော်တို့ကဒီစနေတနင်္ဂနွေမှာတော့ကျွန်တော်တို့က sales တစ်ခု discount ချဖို့ရှိတယ် 50% ပေါ့နော်ထားပါတော့ကျွန်တော်တို့like maybe Adidas ကကျွန်တော်တို့ဖက်နက်ပနက်တည်းရောင်းနေဒီလရမှာတော့ promotion နဲ့50% discount ရှိမယ် website ကနေဝယ်ကြပါတောက်ကြာနေတင်းတွေထိလာချိတဲ့ item တွေဟာဟိုဥသူရမယ်အစားသဖြင့်ပေါ့နော်အဲဆိုလို့ရှိရင်တေးကြတယ်ကျွန်တော်တို့ကတောက်ကြာနေရောက်ပြီဆိုတာနဲ့ဒီ site ကို9နာရီပေါ့နော်မနေ့9နာရီမှာဖွင့်ပေးမယ်ဆိုလို့ရှိရင်အာဝယ်မယ်လို့စဉ်းစားထားရသူတွေက marketing ကလည်းကောင်းကောင်းကြီးညာထားတော့ဝယ်ဖို့လည်းစိတ်ကူးရှိတယ်ဆိုတော့ဒီ site ကိုဝင်ကြမယ်ပေါ့နော်ဝင်ကြလို့ရှိရင်ဟိုခုနလိုဒီ password website လိုမျိုးပဲ user 100 200 300 500ဆိုတော့ဒါတွေကိုကျွန်တော်ဘယ်လိုပြန်ပြီးပလန်ထားမလဲအာ user 200 200လို့ရှိရင်ကျွန်တော်တို့ကနောက်က resource ကိုဘယ်လိုတိုးပေးပါ auto scaling ဘယ်လိုလုပ်ပေးပါ300 200လည်းဘယ်လိုလုပ်မလဲ400 200လည်းဘယ်လိုလုပ်မလဲဆိုတော့ဒီ promotion ပြည့်ရစီမပြီးမချင်းဒီ compute power ပေါ့เนาะဒီ asset ဆိုကျွန်တော် available ပြောင်းဘယ်လိုလုပ်ပဲလဲဆိုထားမလဲ auto scale လုပ်ထားမလဲဆိုတာမျိုးကြီးကျွန်တော် planning လုပ်ထားလို့လို့ရပြီးသွားလို့ရှိရင်user မရှိအောင်ဆိုလို့ကျွန်တော်ပြန်ကြတာဆိုတော့ဒါ cloud ရဲ့ advantage တစ်ခုပါ elastic ဖြစ်တယ်ကျုံနိုင်ဆက်နိုင်တယ်လိုတဲ့အချိန်မှာလိုသလောက်ကိုပဲသုံးလို့ရတယ်ပြီးရင် PSU ဘူးဆိုတဲ့သဘောမျိုးပေါ့နော်လိုသလောက်သုံးကြားသလောက်ရှင်းပေါ့နော်ကြားသလောက်ပေးဆွဲဟာမျိုးရှိတယ်ဆိုတော့ဒီမှာလည်းကျွန်တော်ခဏနေကြလို့ကျွန်တော်ဒီနောက်မှလာမှာပါသုံးတဲ့အသုံးတွေမှာတော့ on demand လားဒါမှမဟုတ်လို့ရှင်ပေး PSU ကို pay per use ပေါ့နော် PSU ကိုလားဒါမှမဟုတ်လို့ရှင်ကျွန်တော် reserve လုပ်ထားမှာလားဒါမှမဟုတ်ရင် spot အနေနဲ့ကျွန်တော်တို့သုံးမှာလားပေါ့နော်ဒါမျိုးတွေရောရှိပါပါဆိုတော့ပထမတစ်ခုက elastic ဖြစ်တယ်ဒုတိယတစ်ခုက agility ပေါ့နော် agile ဖြစ်တယ် agility ဆိုတာသူ့ရဲ့အသေးပဲအားလုံးတည်ပြီးသားဖြစ်ပါလိမ့်မယ်ဒီမှာတော့ကျွန်တော်ဟိုတာဘိုဟာရဲ့ပုံလေးယူသုံးထားတယ်ဆိုတော့ပုံမှန်အပြင် queue တွေကနှီးမှန်အားလုံးတည်ပြီးသားပါဒါပေမဲ့သူ့ကိုကြက်တက်ထားလို့ပဲsorry เนาะကျွန်တော်ဒီမှာ definition တစ်ခုပြောပါလားဟုတ်တယ်ကျွန်တော်ဒီမှာသုံးထားရဟိုမှာသွားတယ် agility ကကျွန်တော် speed ကိုပြောကြတာ sorry เนาะဒီဟာလေးကျွန်တော်ပြန်ပြီးတော့ပြင်ပြပါမယ် agility ကကျွန်တော်ရဲ့ဒီ key resource တွေကို speed နဲ့ဟိုလုတ်ပြလို့ရအောင်เนาะ speed up လုတ်ပြလို့ရတဲ့ဟာဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ချက်ချင်း in global ကိုသွားကျင်တယ်ဒါမှမဟုတ်လို့ရှိရင်လေဒီ global ကိုသွားကျင်တယ်ဆိုလို့ရှိရင်ကျွန်တော် user အများကြီးဝင်လာတယ် user အများကြီးဝင်လာမဲ့ site တွေကိုကျွန်တော်တို့ကဟိုမှာ website လိုဟာမျိုးဆိုလို့ရှိရင်အဲ့ resource တွေကိုဘယ်လိုနောက်ကနေ plan ထားမလဲပြီးရင်ချိန်ဆသွားလို့ရတယ်မြန်မြန်သွားလို့ရတယ်ဆိုတာအမျိုးပြောချင်တာပါဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုနောက်မှာတည်ရမယ့်ဟာကြီးလာပါမယ်ဟို
ကျွန်တော်တို့ storage အခန်းကြလို့ရှိရင်တော့အဓိကပေါ့နော် compute နဲ့ storage ခန်းမှာလာပါမယ်ဆိုတော့ agility ရှိမယ်နောက်တစ်ခုက reliability ပေါ့နော် reliable ဖြစ်ရ reliable ဖြစ်တယ်ကောက်ကိုသုံးတဲ့ advantages ဘာကြောင့်လဲဆိုတော့ဒီမှာautomatically recover from failure scale horizontally and increase aggregate workload ပေါ့နော် workload တွေကို horizontally scale လုပ်လို့ရတယ်ဆိုတော့ဒီမှာ maybe မေးဖို့တော့ရှိနိုင်တယ်အဲဒါကျွန်တော်ခဏနေကြရင်ဟိုမေးဖို့ခံထားပါမယ် horizontal scale လောက်တာနဲ့ vertical scale လောက်တာ scale up နဲ့ scale up ဘာတွေခွာတယ်လဲပေါ့နော်တချို့လဲဒီဟာနဲ့ပတ်သက်ပြီးတော့ damage ရင်းနှီးပြီးသားဖြစ်နိုင်တယ်လို့အစိမ့်တသက်ဖြစ်နေရလဲပြန်ကောင်းဖြစ်နိုင်တယ်ဆိုတော့ horizontal scale ကိုလုံနိုင်တယ်ပြီးလို့ရှင်ဘာလို့လုပ်ရလဲဆိုလို့ရှင် failure ကနေ recover လုပ်ရတယ်ဒါတော့တခုခုအကြောင်းတစ်ခုအကြောင်းကျွန်တော်တို့က define to find မှာတနည်းအားဖြင့်မားပြီးတော့ဖြတ်လိုက်မိတာမျိုးပဲဖြစ်ဖြစ်ရှိနိုင်တယ်ဒါပေမဲ့လည်းသူ့ရဲ့ package system တွေနောက်မှာရှိပြီးသားဖြစ်တယ်အဲဒါ storage နဲ့ compute အခန်းမှာပေါ့နော်အဓိကတော့ storage အခန်းမှာကျွန်တော်ပို့ပြီးတော့ကြေကြေပြန်ပြောရမှာပေါ့နော်ဒီမှာတော့ဒါ mission impossible ကိုအားလုံးဒီမှာကြည့်ဦးကြမှာတယ် Tom Cruise ရဲ့ဒါ mission impossible 2လား3လားမသိဘူးမှာသူဟို data သွားပြီးတော့ခိုးရပါတော့ကူးတဲ့အခန်းပေါ့နော်ဒီမှာပြချင်တာကတော့ reliable ဖြစ်တယ်ဆိုတော့ကျွန်တော်ဒီဟိုဟာကိုပြချင်တာသူ့ရဲ့ခါမှာခြီးထားတဲ့ဂျိုးကသူစိတ်ချလက်ချအောက်ကိုတွဲလောင်းဆန်းလာနိုင်မှုအတွက်ဒီဂျိုးက reliable ဖြစ်ဖို့လိုတယ်ဒီဂျိုးကပြတ်သွားတယ်ဒါမှမဟုတ်လို့ရှင်တကူမစိုးရဘူးသူအောက်ကိုဆင်းလို့လည်းမရဒီ mission လည်းမအောင်မြင်နိုင်ဘူးပေါ့နော် may failure ဖြစ်နိုင်တယ်ဆိုတော့ cloud ပေါ်မှာတုံးတဲ့ resource down plus storage ရ reliable ဖြစ်တယ်ဘာကြောင့်ဖြစ်လဲဘလို့ဖြစ်လဲဒါတွေကတော့ရှင်းဆက်ပါတော့နောက်တစ်ခုက durable ဖြစ်တယ်ဒီမှာတော့ကျွန်တော်ကြက်ဥကိုဟိုအားနဲ့ပါတယ်ချိန်သီးနဲ့လမ်းမေးဟိုအားလို့တော့မှချိန်သီးကြည်သွားရပါတော့နော်တော်တော့နည်းနည်းဟိုခြေကားထားတဲ့ပုံပေါ့နော်ဘာလဲဆိုလို့ရှိရင် long term data protection ရှိတယ်ဆိုတော့ကိုသိထားတဲ့ကိုယ့်ရဲ့ data အရေးကြီးတဲ့ data တွေပေါ့နော် sensitive ဖြစ်တဲ့ data တွေအကုန်လုံး remain intact without corruption ဆိုတော့ကိုကလုံးဝကိုအချိန်တစ်ခုမှာရှိသမျှကိုယ့်ရဲ့ data တွေကိုလုံးဝကိုမ delete မလုပ်မချင်းဒီ data တွေကပြတ်မသွားဘူးပြတ်မသွားလို့ဆိုတဲ့နေရာမှာအကြောင်းတစ်မျိုးမျိုးကြောင့်ကိုကဟိုလုံးဝပိတ်သိမ်းလိုက်ချင်တာမျိုးဆိုလို့ရှိရင်ဒါမှပဲသူ့မှာ packet တွေရှိနေသေးတယ်အဲ့ packet တွေကိုအချိန်တစ်ခုကြာတိမ်းပေးထားတယ်ပြီးတော့မှဖြတ်ပြစ်တယ်ပေါ့နော်ဒါဒါနဲ့ပတ်သက်လို့ story နဲ့ပတ်သက်မှာဒီ story ကိုကျွန်တော်ဘယ်လို manage လုပ်မလဲဆိုတာလေဒီနောက်ခန်းနေမှာတော့လာအောင်ပေါ့နော်ဆိုတော့ long term data protection ရှိတဲ့ဖြစ်တာဖြစ်တဲ့အတွက် durable ဖြစ်တယ်အဲ့လိုမျိုးပဲဒီ database အပိုင်းမှာဆိုလို့ရင်ကျွန်တော်သိရမယ်ကျွန်တော်တို့က resource အခုကိုစောက်ဆောက်လိုက်တာနဲ့သူကသူ့ရဲ့စောက်လိုက်တဲ့ကိုယ့်ရဲ့ resource ကို copy ပြန်ဆုံးပွားသွားပြီးတော့ဘယ်နေရာမှာဘယ်လိုမျိုးတင်ထားရပေါ့နော်ဆိုတော့ဘလောက်ကြီးကျွန်တော်ဒါ durable ဖြစ်တယ်လဲနောက်တစ်ခုကနောက်လာမယ့်ဟာပေါ့နော် highly available ဖြစ်တယ်လဲဆိုရအောင်ဒါ cloud ရဲ့ advantages okay အဲ့တော့ဒီမှာတော့ကျွန်တော် network တမားတွေအဲရှိမယ်ဆိုလို့ကျွန်တော် high availability ပေါ့နော် highly available ဖြစ်တဲ့ဆိုတော့တော့မစိမ့်တော့ပါဘူးဘာလဲဆိုလို့ရင်ကျွန်တော်တို့က downtime မရှိအောင်လို့ continuous service ကိုရနိုင်အောင်လို့provide လုပ်ထားတဲ့ဟာမျိုးပေါ့နော်ဒါ high available high available ဖြစ်တယ်လို့ပြောရပါတော့ဆိုတော့တကွရှိတယ်ဒီမှာခုနပြောသွားတဲ့ data set တွေမှာတစ်ခါလေမိကွန်ဒါမှမဟုတ်လို့ရှိရင်တနေရာရောက်တဲ့ခါကျလို့ရှိရင်ဒီဟာဘာလို့ဆိုလို့ကျင်တာလဲတချို့ဟာလေးအတိပဲနည်းနည်းတူတရားလေးတွေရှိတယ်ဒါကြောင့်ကျွန်တော်မြင်တာပုံလေးပြလာပါတယ်ဆိုတော့ like ကျွန်တော်တို့ကဟို network design တကွဆိုလို့ရှိရင်လည်းမှာ campus network ဆိုလို့ရှိရင်ဒီအပြင်ကနေကျွန်တော်တို့ internet ကနေ access လုပ်နိုင်အောင်ဒါမှမဟုတ် internet access လုပ်နိုင်အောင်ကျွန်တော်တို့က ISP ဆိုလဲနှစ်ခုယူထားတယ်။ဒါပေါ်တော့เนาะမြန်မာပြည်မှာဆိုလို့ကျွန်တော် Ori2 ကတစ်ခုယူထားတယ် MPD ကတစ်ခုယူထားတယ် ISP လဲကလည်းနှစ်ခုရှိတယ် app လည်းနှစ်ခုရှိတယ်။ပြီးရင်သူ့ကိုသွားပြီးတော့ထည့်တယ်ကိုးရောက်တာလည်းနှလုံးရှိတယ်။ဂျာထဲမှာ layer 3 switch လည်းနှလုံးဒါမှမဟုတ်လေးလုံးခံထားတယ်ပြီးလို့ရှိရင်ဒီတခြားဒီဟောပေါ့နော်ဒီ end ဟွာတွေကိုသွားဖို့အတွက် end user တွေကိုသွားဖို့အတွက်ကျွန်တော် layer 2 switch တွေလည်းဒီလိုမျိုး redundant လောက်ထားတယ်ဆိုတော့ကျင်အမ link တစ်ခု down ပါတယ်စာ switch တစ်ခု down သွားတယ် router တစ်လုံး down သွားတယ်ဆိုလို့ရှိရင်ချက်ချင်းတခြား backup line တစ်ခုကိုချက်ချင်းတတ်နိုင်မှာပေါ့နော်တက်ပြီးတော့ဒီ service ကိုဆက်သုံးလို့ရမယ်
တကယ်လို့ဟို interrupt ရှိခဲ့ရင်လာမှာပဲဒါက intermittent issue ဒီအနည်းငယ်လောက်ပဲရှိပြီးတော့ဒီစားပွဲကိုအတိုင်းဟိုဟိုပါဘောနော downtime အနည်းဆုံးနဲ့၃နိုင်ပဲဘောနော်ဒါမျိုးဖြစ်အောင်ကျွန်တော်ကပေးထားတယ်ဆိုတော့အာဒီလို highly available ဖြစ်တယ်ဒါပေမဲ့ပြဿနာတစ်ခုကတစ်ခါလေကြားလို့ရှိရင်ဟိုကျွန်တော်တကယ်ချင်းမိတ်ဆွေနောက်တိုင်းရှိတယ် invest တော့နေအာတချို့တွေက invest မှာရှိတဲ့တချို့ရဲ့ဆိုတာတွေကိုဟို regional မဟုတ်ဘူးကျွန်တော် AC နဲ့ regional မဟုတ်ဘူးမတူတဲ့ cloud vendor မှာတွားပြီးတော့ mirroring လုပ်ခြင်းလဲဆိုတာမျိုးတောင်ရှိတယ်ဒါပေမဲ့ကျွန်တော်ကနောက်တယ်အာဘယ်လိုပဲ mirroring လောက်တော့မြန်မာပြည်ကဒီဟိုမြန်မာပြည်ထဲမှာနေလို့ဟိုဘွားနေပြီးတော့ဟို internet ကိုလောကကတ်အော့ဖ်လုပ်လိုက်ဘယ်မှာထွက်လို့မရဘူးဘယ်လိုဘလောက်ပဲ highly available ဖြစ်အောင် redundant လုပ်ထားပြီးမဲ့လည်းဘာမှတုံးလို့မရတော့ဘူးပေါ့နော်ဆိုတော့အဲကြောင့်ဒီမှာတော့ဒါဟို highly available ဖြစ်တယ်ဆိုရင်တော့မှာ outlier စီလို့ရှိရပေါ့နော်ဒါမျိုးလို့ရှိရင်ဒါမှမဟုတ်လေဒါကတော့ဟိုအနေနဲ့အမိမြင့်အနေနဲ့ထည့်တာပါဆိုတော့ဟို failure တွေကိုကျွန်တော်အများကြီး reduce လုပ်ထားနိုင်တယ်ဒါတွေကဘာနဲ့သွားပြီးတော့ဟိုပုံမှန်အပြင် nation နေတယ်လဲဆိုလို့ဆိုရင်တော့အာ on premise သွားပြီး nation တာပေါ့နော် cloud မှာဒီလိုမျိုးအာလွယ်လွယ်ကူကူနဲ့reliable ဖြစ်ဖြစ်နဲ့သုံးလို့ရတယ်ဆိုတဲ့ဟာကိုသိနေချင်တာပါဆိုတော့ဒါက cloud prediction မှာ cloud ရဲ့အားတာချက်တွေကိုမေးတဲ့အခါမှာဒီ service ကဘာဖြစ်တာလဲဆိုလို့ဒါက reliable ဖြစ်တာလားဒါမှမဟုတ် agile ပေါ့နော် agility လားဒါမှမဟုတ်ဒီဟာဒီ service က elasticity ကောင်းတာလားဒါမှမဟုတ်လည်း highly available ဖြစ်တာလားဒါမျိုးတွေမေးနိုင်ပါအဲ့ဒါဆိုလို့ရှိရင်ဒီ term တွေခေါင်းထဲမှာရှိပြီးသားဆိုလို့ရှိရင် AC အမှတ်ရဖို့လွယ်ပါတယ်နောက်တစ်ခုကတော့ global impact ပါခုနက benefits မှာလည်းပါသွားပါပြီ so deploy your apps closer to your user without click and app with a click of a button ပေါ့နော်ဆိုတော့ click တစ်ချက်နှိပ်ုံနဲ့ကိုသုံးမဲ့ user တွေကိုကိုယ့်ရဲ့ application တွေကိုမြန်မြန် click ချင်းပေါ့နော်ဒီ minute 1 minute 2 minute minute အနည်းငယ်အတွင်းမှာကျွန်တော်တို့စာပြပေးနိုင်တယ်ပေါ့နော် so ဆိုတော့ဒီမှာတော့ဟိုကျွန်တော် Harry Potter ရဲ့ဂျင်းနီရဲ့ဟောပြထားပါတယ်ဒါပေမဲ့အဲ့လူကိုပြကြတာမဟုတ်ပါဘူးဟိုကျွန်တော်တို့ကလည်းဒီဒီဒီစီးနဲ့ပေါ့နော်ပြန်သွားရဆိုလို့ရရှိရလို့ရအောင်ချက်ချင်းမြန်မြန်ရောက်နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တော့ဟိုပြောကြတာပါဆိုတော့ global ကိုချက်ချင်းကျွန်တော်တို့ provide လုပ်လို့ရတယ် barrier တွေမရှိဘူး cloud ပေါ်မှာဆိုရင်အရင်မြန်တယ်ပေါ့နော်နောက်ဆုံးတစ်ချက်ကတော့ cost ကို saving လုပ်နိုင်တာဒါတော့ခုနကဟိုအထဲမှာလည်းပါပြီးသားပါကျွန်တော် capital expenditure ကိုကျွန်တော် reduce လုပ်နိုင်တယ်ဆိုတော့ upfront investment လုံးဝမရှိဘူးအာလုံးဝမရှိအောင်မဟုတ်ပါဘူးနော်အနည်းဆုံးနဲ့ upfront investment အနည်းဆုံးနဲ့သွားလို့ရတယ်ဆိုတော့ဒီမှာတော့ဒါဟိုနောက်တစ်ခုကတော့ဒါ customer တွေကိုဘောဆုံး discount ဘာညာပေးတယ်ဘောနော်ဒါကတော့ကိုယ့်ရဲ့အတုံးတုံးတဲ့ဟာနောက်ကိုကိုယ့်ရဲ့ commitment ဟိုဘယ်လိုပဲကျွန်တော်တို့ကဒီ upfront investment ကနည်းတယ်ပြောဟိုဒီလိုကတော့သူကတူဒီဟောပေါ့နော် commitment များရဲ့များတယ်လို့သူကပြီးမယ်ဆိုလိုတာကကိုကမင်းမင်းတော့အမျိုး discount မင်းများပြီးမယ်မင်းမင်းတော့တော့ဘယ်လောက်ပဲရတာဒါမျိုးကတော့သူရဲ့ဟို public cloud အတိုင်းမှာရှိရရှိနေပေါ့နော်ဒါပေမဲ့ကျွန်တော်က global ကိုချက်ချင်းသွားကြည့်နေဆိုလို့ရာချက်ချင်း console ကိုဝင်လိုက်ဟာကျွန်တော်တို့ဒီဟို application တကူဆိုလို့ရှိရင်ကိုမှာ ready made code တကူရှိတယ်ဆိုတော့ချက်ချင်း deploy လုပ် lander ကိုလည်းကျွန်တော်ချက်ချင်း deploy လုပ်လို့ရှိရင်ဒီစားပြီး global ချက်ချင်းဖြန့်ချလို့ရတယ်ပေါ့ဆိုတော့ဒါမျိုးအတားကျတဲ့ရှိတယ်။ဆိုတော့အခုပြောခဲ့တဲ့ terms တွေအကုန်လုံးကအာ cloud prediction ဖြင်းမဲ့တွေအတွက် main point တွေပါပဲ။ဒါနဲ့ပတ်သက်လို့ဒီ terms တွေကိုကျွန်တော်တို့ပြင်ပြကောင်းမြန်တည်ပြီးသားဆိုလို့ရှိရင်အရင်နဲ့တည်ပြီးသားဖြစ်ရင်ဖြစ်မယ်။ဒါပို့ပြီးတော့နည်းနည်းပြင်ပြအောင်လုပ်လိုက်ပါတော့။အဲ့ဒါဆိုလို့ရှိရင်အမှတ်တော်တော်လေးရဖို့အတွက်မခဲရမှာမဟုတ်လဲကူပါတယ်။ဆိုတော့ဒီဟာနဲ့ပတ်သက်လို့အာမေကောအများရှိမလားဒါမှမဟုတ်ဆွေးနွေးကြတာလည်းရှိမှာမလို့နော်ပြီးကြတာများမေကောများရှိမလားဗျဟယ်လိုဟုတ်ကဲ့ပြောပါခင်ဗျဆရာဟိုလေးဒီသူ့ရဲ့ဒီခဏနေရလေးဟိုဒီ reliability ပြီးတော့ဗါလေ reliable အဲ့အတန်တော့ကိုသိမထွက်တာဖြစ်ရင်အဲ့မှာဆိုသူ့ရဲ့ data ကြတော့လေဒီဘလောက်ကြာကြာအဲ့လိုမျိုးဟုတ်တယ်ဆရာဟိုအကောင်ပြောတာဟုတ်ကဲ့ဟိုကလေဒီဒီသူ့ရဲ့ဒီဘလောက်ဒီတက်မှတ်တဲ့ဟိုပါပေါ့နော်ဟိုအဲ့လိုမျိုးကြာကြာထားနိုင်လဲပေါ့အဲ့ data ကိုသူကဘလောက်ထိသိမ့်ပေးလဲအဲ့လိုမျိုးကြာတော့ဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုမေးခွန်းပေးရခြင်းတင်ပါတယ်ကျွန်တော်က
ဒီဟာကကျွန်တော်တို့ storage account မှာတေချာောက်လာမှာပါမဖြစ်မနေသိရမှာပါဟုတ်ဟပါုတ်ဥဆပရမာာကျွန်တော်အနေနဲ့ပြောရလို့ရှိရင်ကျွန်တော်တို့ storage ဆရာမှာဆိုလို့ရှိရင်ကျွန်တော်ပထမဆုံးသိရမှာ S3 ပေါ့နော် S3 ကကျွန်တော်တို့ဒီ Amazon ရဲ့တက်တန်းအရှိဆုံးနဲ့ပထမဆုံးသောစားပစ်လို့ပြောလို့ရပါတယ်သူက S S S ဆိုဘာလို့လဲတွဲပြီးတော့ပေါ့နော် storage ကဒီ S3 ကအရှိကြဆုံးဒီတက်တန်းအရေးဆုံး service ပါအဲ့မှာဆိုလို့ရှိရင်သူက block ကြီး durable ဖြစ်တယ်လဲ block ကြီး available ဖြစ်တယ်လဲဆိုတော့သူကကျွန်တော်တို့စားပစ်မှာဟိုကျွန်တော်တို့ပေးတဲ့ဟွာတွေရှိပါတယ်ကျွန်တော်တို့ဒီ digital တွေရှိပါတယ်ကျွန်တော်က 99 point ဟာ99လား 99 point တော့ 911 လို့ခေါ်ပါတယ်ဒါပေမဲ့ sorry 119လို့ခေါ်ပါတယ်911ဆိုရင်ကျွန်တော်တို့ဟိုပါတယ် World Trade Center ကိစ္စရောက်သွားမယ်119ပေါ့နော်ကို set လုံးရှိတယ် 99 point 999999999ပေါ့နော်အဲ့လောက်ထိသူကအမှတ်ခံပေးထားတယ်ဆိုတော့အဲ့လောက်ထိ durable ဖြစ်တယ်ပေါ့နော်တခုတကယ်လို့ဟိုကိုကမှားပြီးတော့တခုလောက်လိုက်တယ်မိရယ်ဆိုလို့ရှိရင်တော့သူ့မှာဟို packet တွေရှိတယ်ပြန်ပြီးတော့ချက်ချင်းအဲ့ဟာ recover လုပ်လို့ရတယ်ဒါမှမဟုတ် data protection နေရှိတယ် available ဘယ်လောက်ထိဖြစ်တယ်လဲဆိုတာ ਈ ပေါ့နော်ဒီမှာ durable ကတော့ကျွန်တော်ဒီမှာရေးထားတယ်ဟိုအတိုင်းပဲ data protection downtime data protection durable ဖြစ်တယ်ဟိုဒီအနေနဲ့ပတ်သက်ထားတော့ storage အခန်းမှာကျွန်တော်နည်းနည်းဟိုပြောပါမယ်ပို့ပြီးတော့အကျေပြောပါမယ်ဟုတ်ဟုတ်ဟုတ်ကျေးဇူးပါတယ်ဒီကိစ္စကရှိပါတယ်ခုနပြောတဲ့ဒီကိစ္စကရှိပါတယ် 11 9ရှိပါတယ်ဒီလိုအားတွေက411ပဲရှိမှာပေါ့နော် 99.99 ပဲရှိရမျိုးရှိမယ်အာအဲ့တော့ကိုဆက်တလုံးပေါ့နော်သူတို့ပေးထားတဲ့ service တွေရှိမှာပေါ့။ပုံမှန်အပြင်ကျွန်တော်တို့ဟိုဒီ data center တို့ကျွန်တော်ဒီ network wire မှာဆိုလို့ရှိရင်ကျွန်တော် 99.95 လို့ပါလို့ပေးတယ်ပေါ့။ 99.95 ဆိုရင်တစ်နှစ်ကို downtime ဘယ်လောက်ရှိမလဲပြန်တက်လို့ရမှာမတရဲကျော်လာလို့ကျွန်တော်နိုင်နဲ့ပြန်တက်လိုက်လို့ရှိလို့ရှိမယ်။တော်တော်မဟုတ်ဘူး။ service ကဒီလောက်ထိ11.9 ထိ durable ဖြစ်တာပေါ့။ဒါကတော့ service ပေါ်မူတည်ပြီးအဲ့ပေးတဲ့ digit တွေရှိပါတယ်။အဲတချို့ဟာတွေကအဲ့လောက်ဟိုဒီ digit တွေရတော့ဟောပါ knowledge အနေနဲ့မဖြစ်မနေသိထားမှာလေဟိုဟိုဆောင်းမမှာတော့မမေးဘူးဒါပေမဲ့သိတော့သိထားတော့ဆိုတော့ဒီမှာအဓိကကျွန်တော်ဟိုနည်းနည်း focus လုပ်ချင်တာကဒီ terms တွေပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က scenario တွေ့ပြီဆိုလို့ရှိရင်အများသောအားဖြင့်ကျွန်တော်ဒီ make one နဲ့ scenario ပဲလာဆို scenario တွေ့ပြီဆိုလို့ရှိရင်ဒီ scenario ကဘာလို့ဆိုလို့ကျန်တာဘယ် service ကိုညွှန်းတာဆိုတာမျိုးအဲ့ကြံသိပါဘူးဘာလို့ဆိုတော့ तू ကဒီ service တစ်ခုကိုပြောထားပြီးတော့ဒါကဟို availability လားဒါမှမဟုတ်လို့ရှင်လဲ highly available ဖြစ်တာလားဒါမှမဟုတ် durability ဖြစ်တာလားဒါမှမဟုတ်လို့ရှင်လဲelasticity နဲ့ဆိုင်နေရလားဒါမျိုးတွေမေးရပေါ့နော်အဲ့ဒါဆိုလို့ရှင်ဘာမှမဟုတ်ဒီအချက်ကတော့ဘာဆိုတာကိုအဲသိနိုင်တယ်ပေါ့နော်ဆိုတော့သူ့ရဲ့သတ်မှတ်ထားတဲ့ digit တွေရှိပါတယ်အဲ့ဒီဟာရေကျွန်တော် upcoming ဟိုမှာလာပါမယ် story session မှာအဓိကတွေ့ရပါပါဟုတ်ပါပါတယ်ကျေးဇူးဟုတ်ကဲ့ maybe ကျေးဇူးပါကိုချမ်း